best topology ကိုကျွန်တော်တို့ရှင်းကြည့်အောင် best topology ကဆိုကျွန်တော်တို့ single bubble gate ပဲတချောင်းဝင်တော့ねအဲ့ဒီကျွန်တော်တို့ PC တွေရလာပြီးတော့ချိန်ရတယ်ဒါကိုကျွန်တော်လာပြီးချိန်တယ်ပေါ့သူရဆောင်မှာတော့ resistor လေးနဲ့ terminal လောက်ပြရတယ် data တွေကိုအပြင်ဖတ်မကောင်းအောင်လို့ပြင် data ဒီ PC တွေကောင်းအောင်တရားရ data တွေပြရတာဆိုကျွန်တော် PC 1 PC 2PC 3 PC 4ဒီနေရာမှာစိတ်ဝင်စားစရာကောင်းတဲ့ချက်ကိုပြောမယ်ဆိုရင်ကျွန်တော် network မှာ data တွေဘယ်လိုပေးလို့ပြန်နေတရားမှတ်မအောင်ဘူးမျိုးပို့တော့ဥပမာကျွန်တော်စာပေးရတယ်စဉ်းစားကြည့်အောင်ကျွန်တော်ဒုတိယဘက်ဒီဘက်ကမောင်မောင်ကနေပြီးတော့ဘက်ကအောင်ကိုစာပို့အောင်စာပို့ကမှသူကစာရေးရဲ့နော်စာရေးထဲကိုထည့်တယ်သူရေးတဲ့စာလေးကိုအဲစာရေးပေါ့အဲ့တည်းမှာသူမောင်မောင်ရေးထားတဲ့စာလေးပါမယ်ပေါ့တခုခုအဲစာရေးထဲမှာထည့်တယ်ပြီးရင်စာရေးရဲ့အပေါ်မှာဗာရေးလဲဆိုပို့သူစန္ဒာရဲ့လက်ခံသူ receiver ရဲ့အဲ့တော့ပို့မဲ့သူကစန္ဒာပေါ့စန္ဒာမောင်မောင် receiver အော်ဒီအထဲမှာရေးထားတဲ့စာရေးပုံမှန်ကပါရောသူရေးတဲ့စာရေးပုံမှန်က data ရဲ့အဲ့လိုမျိုးပုံစံနဲ့ပို့အဲ့လိုမျိုးပုံစံဆိုကျွန်တော်ဒီလိုမျိုးစာရေးလေးကိုပက်ကက်လေးအနေနဲ့ပို့တယ်ဥပမာဒီပုံစံရှိမယ်ပေါ့ပို့မဲ့သူကဘက်ကစန္ဒာပို့မယ်လို့ဒီဘက်က receiver လက်ခံရရှိမယ်လို့ဇလဲမှာဘာပါလဲဆိုတော့ data လေးပါတယ်ဒီပုံစံလေးရှိအဲ့တော့စန္ဒာကဘူးလဲဆိုတော့မောင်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 ကနေဘသူ့ကိုပို့မှလဲဆိုတော့ receiver အောင်အောင်ပို့မယ်သူ့ရဲ့ data ထဲမှာဘာလဲပါလဲဆိုတော့မင်္ဂလာပါတော့ high လို့ပါပေါ့အဲ့ပုံစံလေးရဲ့ data ကိုပို့တယ်ဒီ packet ကဒီထက်မှက free တွေပို့ပြီးများတယ်ဒီထက်မှရှိရဲ့သူရဲ့ entry တွေအများကြီးရှိပါတယ်ဆိုတော့ဒါပေမဲ့ကျွန်တော်အစားပိုင်းမှာနားလည်ဖို့အတွက်ဒီပုံစံလေးကိုမှတ်ထားပြီပါနောက်မှ data ပို့ရင်ဒီပုံစံနဲ့ပို့ပါတယ်ပို့ရတဲ့လူနာမည်ပါအောင်မယ်ပို့ခံရတဲ့လူနာမည်ပါအောင်မယ်ပြီးရင်အဲမှာသူပါပြောချင်တာလဲဆိုတော့ data ပါအောင်မယ်အဲ့ဒီပုံစံနဲ့ပို့တယ်အဲ့ဆိုတော့ဒီပို့ရတဲ့ concept လေးရပြီဆိုရင် pattern topology ကိုဆက်သွားအဲ့ဒါဆိုရင်ကျွန်တော်ဘယ်လိုပုံစံရှိပြီတော့ဥပမာကျွန်တော်ဒီဘက်မှာရှိရဲ့ PC 1လေးရ PC 1လေးရPC 4 လေးစီ data ပို့ကြည့်အောင် PC 1လေးရတယ် PC 4လေးစီ data ပို့မယ်စန္ဒာက PC 1 receiver ကလက်ခံရရှိမဲ့လိုပဲဘူးလေ PC 4အဲ့မှာသူပို့တင်တဲ့ data လေးကဘာလေးပို့တင်တာတော့ high ဆိုတဲ့ data လေးကိုပို့တယ်အဲ့တော့သူ data ပို့ကြည့်ပြီးဘာလောက်ပါလဲဆိုတော့ဒီချိုးကြီးကဘဘုံးကြီးလေးရကြားရတဲ့ချိန်ဆက်နိုင်ဖို့ဘက်ကုန်းပြေလို့အကုန်လုံးကွန်ပျူတာရဲ့နဲ့ချိန်တယ်အဲ့ဒါဆိုသူကနေပြီးတော့ဒီ packet လေးဒီ medium ပေါ်တင်တတ်တယ်တင်တဲ့အခါမှာ packet light ကြီးတင်လာတာဆိုတော့မဟုတ်ပါဘူးသူတို့ဘယ်လိုပြောင်းလဲဆိုတော့ binary data ကိုပြောင်းတယ်နောက်တစ်ခုက electronic signal ပေါ့1 0ပုံစံမျိုးနဲ့ data တွေအကုန်လုံးထားလိုက်ပုံလုံး10 bit တွေကိုပြောင်းပြီးတော့ဒီ medium ပေါ်ကိုတင်တယ်တင်တဲ့ခါမှာဆိုရင်ကျွန်တော်ပြောရဲ serial နဲ့သွားတယ်အရင်ဗီဒီယိုမှာပြောခဲ့ပြီး serial function နဲ့ program မှာ10 10111ချိုးတစ်ချောင်းထဲမှာရှိရပဲကြောင့်မို့10ဒီလိုလာရပေါ့10 10111ဆိုပြီးတော့ signal တွေနဲ့ပို့တယ်ဒါ serial ပါတယ်ဆိုတော့ဘယ်လိုပို့လဲဆိုတော့10 10111ဘယ်လိုပို့လဲဆိုတော့10 10111ဒီလိုပို့တယ် serial sorry ပါတယ်အရင်နဲ့ပို့တဲ့ခါမှာအဲ့ပုံစံနဲ့ပို့တယ်ပါနေဖို့တော့ပဲဆိုတော့အချိန်ထဲမှာပဲဒီမှာရှိရဲ့ bit တွေအကုန်လုံးအချိန်ထဲမှာကြာပြီးပို့လိုက်တယ်ပို့လို့ရပြီမယ်ဘာဖြစ်လဲဆိုတော့အဲ့ဒီကကျွန်တော်ဒီ key ပဲဈေးကြီးတယ်ဒီ key ပဲကကျွန်တော် cost ပုံရတယ်ပါတယ်ပို့မှာ serial ပို့မှဆိုရင်တော့ key ပဲတစ်ချောင်းပဲရမယ်ဒါပေမဲ့ဒီပုံမှာကျွန်တော် serial လိုက်သွားတာဖြစ်တဲ့ကြောင့်မို့အချိန်နဲ့နေရအဲ့ပါတယ် serial ဒီပုံမှာကျွန်တော် serial အနေနဲ့ပို့တယ်ပို့ပြီဆိုရင်ဒီ bus phone key လမ်းနေပို့ရင်လည်းရောက်သွားတယ်ဆိုတော့ PC 1ကနေပို့နေတာ PC ပို့တာအဲ့ဒါဒီ packet လေးရပဲထိရောက်လာတော့ PC 3စီကရောက်တယ်PC 2စီကရောက်တယ် PC 4စီလည်းရောက်တယ်အဲ့မှာပဲဒီ packet လေးက PC 2စီရောက်သွားပြီဒီ packet လေးလည်းဒါလေးကိုမြင်လိုက်စန္ဒာ PC 1အလွယ်ရေးလိုက်မယ် receiver က PC 4 data high ဒါပေမဲ့ဒီ PC 2ကတော့ PC 4မဟုတ်သူက receiver လက်ခံရရှိမဲ့ကောင် 4 မဟုတ်တဲ့ပြဿနာမျိုးဒီ packet လေးကို discard လုပ်ပေးတယ်မယူဘူးအဲ့တော့ PC 3စီကိုရောက်သွားတယ်စန္ဒာဘူးလဲဆိုတော့ PC 1 receiver က PC 4 data highဒီမှာရောက်လာကြမှာလေ PC 3ရောသူပို့တာ PC 4ကိုပို့တာပဲငါစီပို့တာမဟုတ်ဘူး discard လုပ်လိုက်တယ်နောက်ဆုံးဒီ packet လေးက PC 4 C ရောက်လာတယ် sender က PC 1 receiver က PC 4 data
မှ PC ပေါ့။အော်ငါစီပို့တာပါလားဆိုဒီဘက်ကနေဦးစီမှာဒိတ်ထားလိုက်တယ် data လေးကို save ထားလိုက်တယ်။ကျွန်တော်လူတွေကစီပို့တာမဟုတ်ပြန်ပဲ discard လုပ်လိုက်တယ်။ဟုတ်ပြီဒီမှာစိတ်ဝင်စားတဲ့ကောင်းတာဘာတွေ့လဲဆိုတော့ PC1 ကသူပို့နေတာ PC4 ပဲ။မဆိုင်တဲ့ဒီညဝက်မှာရှိတဲ့သမီးစီရဲ့ရောက်လာတဲ့2စီရဲ့ရောက်လာတကယ်ပို့နေတဲ့4စီလည်းရောက်တယ်သို့ပေမဲ့သူပို့နေတာ4တယောက်လည်းရောက်လာ PC3 တွေရော2တွေရောက်လာတယ်။ဒါကြောင့်နောက်ထပ်ကွန်ပျူတာတွေရှိအောင်မယ်ဆိုရင်လည်းနောက်ထပ်ကွန်ပျူတာတွေရှိအောင်မှာကြည့်စီရောရောက်တော့ပါအဲ့တော့သူကဘာလို့ခေါ်လဲဆိုတော့ broadcast လို့ခေါ်တယ် broadcast ဆိုတာဒီ network မှာရှင်းနေတဲ့လူတွေအကုန်လုံးကိုလွှဲပေးလိုက်တာကို broadcast လို့ခေါ်တယ်ကိုယ်ကလွှဲပြီးတဲ့နေလူတွေအကုန်လုံးစီရောက်သွားရင် broadcast broadcast တုံးတော့မဖြစ်လေဥပမာဒီ high ဆိုတဲ့ data တွေကအရေးကြီးတဲ့ data ဖြစ်နေမယ်ဆိုရင်ကိုယ်မဆိုင်တဲ့ PC 2စီလည်းရောက်တယ်3စီလည်းရောက်တယ်ကိုပို့နေတာတယောက်တည်းကိုပဲတင်းတန်ပြောနေတာကိုမဆိုင်တဲ့လူတွေစီအကုန်ရောက်သွားတယ်အဲ့တော့အားနည်းချက်က security ရတယ်မကောင်းဘူးနောက်တစ်ခုကဒီမှာရှိရတာငွေတွေက၎င်းနေဆိုရင်ဒီကျိုးပေါ်မှာမဆိုင်တဲ့ traffic တွေယူလဲသွားတယ်ဒီယူလဲသွားတယ်ဒီယူလဲသွားတယ်မဆိုင်တဲ့ traffic တွေသူပေါ်နေတာဒါပဲအဲ့လိုမျိုးဖြစ်နေတာအဲ့တော့တို့ traffic တွေရကငွေတွေလည်းဒီကျိုးပေါ်မှာစားသောက်မှုများတယ်ဒါမျိုး security ရလည်းမကောင်းဘူးအဲ့ဒါကိုတို့ broadcast လို့ခေါ်တယ်ပြီးတော့ broadcast ရဲ့ market ရဲ့အပိတ်တော့တော့ဒီ details ရဲ့ဆိုရင်ဟာလေးတို့ပြန်ပြီးရှင်းပြလိုက်မယ်ဒါတော့ best လို့ခေါ်လို့